ဖီယန်နာနိုင်ငံတော်မှာအာဖရိကဝက်အပြင်းပြားယောဂပိုးပြန့်ပွားနေမှုကြောင့်ယောဂဖြစ်နေတဲ့ဝက်ကောင်ကြီးတည်တမနှစ်တန်းကျော်ကိုတုတ်တင်လိုက်တယ်လို့အစိုးရကမေလ၃ရက်နေ့မှာပြောပါတယ်ဖီယန်နာမှာအာဖရိကဝက်အပြင်းပြားယောဂစတင်တွေ့ရှိခြင်းဟာဖေဖော်ဝါရီလကဖြစ်ပြီးပြည်내နှစ်ဆက်၉ခုမှာယောဂပိုးပြန့်နေနေရဖြစ်ပါတယ်ပြည်내အများစုမှာရမုံငွေမရှိတာရဲ့ဝက်တေကောင်တွေမြှုပ်ဖို့နေရာအ
တွေမှာတော့ရောဂါကူးစက်ခံရပြီးတပတ်အတွင်းသေဆုံးနိုင်ကကုသဆီးနဲ့ကာကွယ်ဆီးမရှိသေးပါဘူး။လူဦးရေ95သန်းရှိတဲ့ VNM မှာ4ပုံ3ပုံခန့်ဟာဝက်သားကိုအများဆုံးစားသုံးနေကြတာဖြစ်ပါတယ်။ Singapore Food Agency အဆိုအရ VNM ဟာ Singapore ကိုဝက်သားတင်ပို့ခွင့်ထောက်ခံချက်မရတော့ဘူးလို့သိရပါတယ်။တရုတ်နိုင်ငံမှာလည်းဒီယောဂအလင်းအမြန်ပြန့်နှံ့ခဲ့ပြီးအင်းနီချင်းဖြစ်တဲ့မိုဂိုလီးယားနဲ့ကမ္ဘောဒီးယားမှာလည်းယောဂပြန့်နှံ့နေရလို့သိရပါတယ်။